ပုံစံမျိုးလေးဖြစ်နေတာဆိုတော့လေတကယ်အစားဆိုအဲ့ထက်တောင်ပိုပြီးခင်နောက်ကြာသေးတယ်ချို့လို့စဉ်းစားတဲ့အချိန်မှာပြီးတော့မှခေကိုမဟုတ်မလုံတော့ဘူးဘာခေရလို့သဘောမထားတော့ဆိုတဲ့အချိန်မှာပြင်ဆင်ပြီးနေပြီဆိုတော့လေအဲ့တော့ကိုလည်းမမှားဘူးပြိတ္တတွေလည်းမမှားဘူးလို့ပဲထင်ပါတယ်ဟုတ် အမှန်တိုင်းပြောရလို့ရှိရင်တော့လေကျူးအတွေးပေါ့နော်ကျူးအတွေးရကြတော့ဟိုခစ်ဆိုတာအဲ့လိုလဲပတ်နေတာပေါ့နော်လဲပတ်နေတဲ့အချိန်မှာကျူးလေးအနေနဲ့အရန်ခန်းစားနေရတဲ့ခုကဇလန်းတွေရိုက်တာမြန်မာလိုဝေးရတယ်တကားတကားမှာအင်ကြီးအထက်40 50ဝေးရတယ်မြန်မာဝတ်စုံတစိုင်းနေရလဲမတူအောင်လေးချုပ်ပါတယ်စီးပြီး၃ခုလောက်ဖြစ်သွားရင်ကိုပိတ်စတော်တော်ကုန်နေပြီအဲ့အချိန်မှာကျူးစဉ်းစားတော့ဘောနော်ဘယ်လိုလေ
လည်းဒီလိုနောက်ပြန်နေပြန်သွားနေတဲ့အချိန်မှာအာ FGM နေအရင်ခစ်စားတယ် FGM အလုံးနေလေအင်ကြီးလက်ဖောင်းလေးနေပေါ့တော့အရင်တော့အလိုပုံစံထမိန်တူတူလေးနေ online ပေါ်မှာတောက်လျှောက်တက်လာတော့တွေးလိုက်တော့ဒါဒီဇိုင်နာကြီးတွေကဒါ FGM လေးဒီလိုတွေဝင်နေတဲ့အချိန်ဆိုရင်ဒီကားလေးရိုက်ပြီးွားတဲ့အချိန်လောက်ဆိုဘာပဲပြော market ထဲတော့ရောက်နေလောက်ပြီပေါ့အဲ့အချိန်ကျရင်တော့သွားပြီးတိုက်ဆိုင်တဲ့အခါကျရင်တကယ်လက်ရှိဖြစ်နေတဲ့ဟို update ဖြစ်သွားလောက်တယ်လို့ထင်တဲ့အတွေးနေပေါ့နော်ဒါ timing ပြီးတော့ဒါချုပ်တယ်ဝတ်တယ်တကယ်တော့အင်ကြီးတွေအများကြီးဝေးရတဲ့အခါကျတော့ FGM လောက်အထိတော့ budget အရအဆင်မပြေတော့ညှက်ပြီးတော့ပေါ့နော်အလုံးတခြားအလုံးနေနဲ့အဲ့လိုအကုန်လုံးရောပြီးတော့အဲ့လိုချုပ်ပြီးဝတ်ဖြစ်တာပါသဘင်အရှိဆိုတာကလည်းပရိသတ်တွေတိမာပါသူဘာကြောင့်သပင်းကိုအဲ့လိုအရှိကြီးကနေပြီးတော့ပေါ့နော်အရှိလောက်ရလဲဆိုတာတစ်ခုရယ်နောက်တစ်ခုကကျတော့ဒီသပင်းအတူနဲ့ချိုးချိုးချစ်လဲဒီဒိုင်းမဲဆိုတော့လေနှစ်ခုသွားမတူခြင်းနဲ့အတွက်လဲပါတယ်ပေါ့နော်ခရီးတာတစ်ခုကိုဖန်တီးတာပေါ့နော်ကိုယ့်ရဲ့ creation တစ်ခုပေါ့ဒီဇိုင်နာနဲ့တိုင်မဲဖန်တီးဖြစ်တာပါဟုတ်အဲ့တော့သူတွေးလိုက်တာပေါ့နော်အင်ကြီးက update ဖြစ်နေလဲနေလေးပဲလို့သိလားအဲ့လိုပဲတွေးလိုက်ပါတယ်ဒီတခါတော့အတ္တကြီးလိုက်မယ်ပေါ့နော်ဟိုပရိသတ်တွေအရင်တော့အမြဲတမ်းနားထောင်နေဒီချိန်တော့ချူအတ္တကြီးလိုက်မယ်ဘာလို့လဲဆိုတော့ချူရက်ခဲသမျှကားတွေတောက်လျှောက်အကုန်လုံးမှာချူကိုချူလက်ပြအတန်ဆုံးကတော့ဒီချိရပါသောနေချူကိုချူကြည့်ရတာအားရကျေနပ်မှုရှိရရဲ့လို့တော့မဟုတ်ပင်မဲ့လို့ကိုကိုကိုပေါ့နော်ဟဲ့ဒီခန်းတော့ငါသွားပြီဆိုပြီးတော့အရင်ကားတွေမှာဖြစ်ခဲ့တာမျိုးအခုချိန်ထိမဖြစ်ခဲ့ရဘူးဟဲ့ဒီခန်းလေးမှာလုတ်သွားလေးရဟဲ့ဆိုးဟဲ့အဲသဘောကျတယ်ပေါ့လက်ညှိုးလေးတွေဆိုလို့ရှိရင်လည်းပေါ့နော်ဒါသူကောင်မလေးလူတစ်ယောက်မှာ item တစ်မျိုးစီရှိရလေချင်းတွေရဲ့ဒါမျိုးလေးဒါမျိုးလေးလောက်တက်တယ်ဆိုပြီးဒါသူ့ရဲ့ပေါ့နော်ဟို style လိုမျိုးထားထားပေးတာဆိုတော့ဒီ character လည်းအမြဲတမ်းဝင်နေတယ်ပေါ့နော်နောက်စိုးစံနိုင်ရအောင်ဘယ်တော့မှဒါမျိုးတွေလည်းလုံးမမဟုတ်တော့ဘူးလေနောက်တစ်မျိုးဖြစ်သွားနိုင်တယ်အဲ့တော့အဲ့လိုမျိုးပေါ့နော် character တစ်ခုကိုအမှုအကျင့်လေးတွေအစားတိဆောက်လာတာလေးရတယ်ဒီကားမှာပို့ပြီးတော့အသက်ဝင်လာတယ်လို့ကိုကိုကိုခံစားရတယ်စူးစားရကြိုးလဲတကယ်နတ်တယ်ပြီးတော့ကိုလည်းအဲ့ချစ်ညွေရဲ့ပရိသတ်ဖြစ်သွားတယ်ချစ်ညွေကိုလည်းအယမ်းချစ်သွားတယ်အဲ့တော့ပရိသတ်တွေဘာပြောပြောအတ္တကြီးလိုက်မယ်ကိုကြိုက်တယ်လှတယ်လို့လည်းခံစားရတယ်ဟုတ်